နေ့ကတော့ကျွန်တော်တို့မြို့ရဲကိုသွားမှာဖြစ်ပါတယ်။အာမြို့ရဲကိုမရောက်တာလည်းကြာပြီပေါ့နော်။အဲဒါကြောင့်မလို့မြို့ရဲကိုသွားပါမယ်။ငါအိတ်လည်းမပါဘူး။ပါRama 4 ขอพบแต่ตอนลื้อได้ลื้อได้ขอมาลื้อมาลื้อเต็ดๆ Hello มีบ่งจี้ตั้วยาต่ายปั่นอ่ะวายนี่กุ่ยโหมาโหดินวายออนไลน์တကယ်မျိုးတွေကိုအခုမှလာဘူးတော့လမ်းတွေရောနည်းနည်းလေးကြောင်နေပါတော့ဒီ point တွေပါတွေကအာတနည်းမမမကြည့်တတ်သေးဘူးပေါ့နော်ရှေ့ရလူတွေဘယ်လိုသွားလဲပေါ့အဲလိုပဲလေးလာပြီးတော့အမ်လိုက်ရတာပေါ့နော်အရင်ရပါပြီဆိုတော့ဟိုအဲ့ဒီအတွက်ကတော့ပူဇံမလို့တော့ဗောနော်အရင်ကတော့ကျွန်တော်ဒီဘန်ကောက်မြို့အစွန်လောက်မှသွားရတော့မှအဲ့လိုအရင်တစ်ထိတ်ထိတ်နေမှာဒါပေမဲ့အဲ့ဒီစိုးရင်စိတ်တွေကတော့အခုကမရှိတော့ဗောနော်တို့လက်လက်သွားလာလို့ရပါတယ်နော်ဒါပေမဲ့လမ်းတွေကမကျွမ်းသေးတော့ဒီလိုပဲမြေပုံကြည့်ပြီးတော့ပဲလိုက်စီရတာနော်သွားရပါเสียเอาซีกาว่าล่ะซีกาပဲဖြစ်ပါတယ်အဲ့လိုမျိုးရှိတယ်ဗောနော်အရင်ဟိုကမောင်းလို့မရဗောနော်လို့ခံကောက်ထဲရောက်ရင်တော့အဲ့လိုပဲလမ်းနေဟာတောက်လျှောက်ကိုပိတ်တာဒါတော့ main လမ်းမကြီးမဟုတ်သေးဗောနော်main လမ်းမကြီးတွေဆိုလို့ရှိရင်တော့လုံးဝပိတ်ဗောနော်လည်းအိမ်မပါလာလည်းအိမ်မပါလာနေပူး
အလိုပါပဲမီးပွိုင်းလွန့်ရင်တော့ပြိုင်ပွဲကိုစလိုက်တယ်လို့ပဲဟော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 ဆိုမမောင်းရတာအနေများရပါတော့ဘာဖြစ်လဲဆိုကားတွေဆိုင်ရရန်များတဲ့ခါကျတော့ဒီလမ်းလေးတိုးဝေးနေရတဲ့ခါဒီနေအာရုံနဲ့နောက်ဆိုင်ကနေမိုက်တယ်နော်ရှေ့ပဲစကူဘီဘိန်းနဲ့အောက်ထုတ်လည်းမပါဘူး